ကြီးကြီးမမဟုတ်တောင်းမှာဖယားသခင်ကိုညီငွေစေတဲ့ဆုတောင်းချက်တွေကိုထားခဲ့ပြီးတော့ဖယားသခင်ကိုစိတ်လုံးရှားစေတဲ့ဆုတောင်းချက်တွေဖယားသခင်ကိုထိုင်ကုန်ကနေထားစေတဲ့ဆုတောင်းချက်တွေကောင်းငင်တမန်တွေကိုညလုံးတွေပါတယ်ပုတ်ပြီးတော့ငါကြားချင်တာတွေလို့ဆုတောင်းချက်တွေငါသွားချင်တာတွေလို့မျိုးဆုတောင်းချက်ရှိတဲ့လူစီကိုဆိုတဲ့ဆုတောင်းချက်မျိုးတွေစပြီးတော့တောင်းရ ဖယားသခင်ကကျမတို့ရဲ့ဆူတောင်းချက်ကိုနားညည့်ဆိုမှရှိဖယားသခင်ကကျမတို့ជីကြီးမမတောင်းလို့ငါမလုပ်ပေးနိုင်ဘူးကွာငါဖန်ထဲမှာပတ်သက်မရှိတော့ဘူးငါလုပ်နိုင်တဲ့အစွမ်းကြီးကုန်ခန်းသွားပြီငါလုပ်နိုင်တာတွေညှို့နေသွားပြီငါသူ့ကိုလုပ်ပေးလိုက်လို့မင်းဘေးစရာမရှိတော့ဘူးဆိုဖယားသခင်မှာဘယ်တော့မှမရှိဘူးဖြစ်တယ်ဖယားသခင်ရဲ့အေဂျင်စီကကျမတို့ဘယ်လောက်ကြီးအမြင့်ဆုံးယူပါယုံထားနိုင်လ
ဲ့အရာတွေဖခင်ကိုပြောကြည့်တာဖခင်ကံတဲ့ကိုစိတ်ပြတ်မှာမဟုတ်ဘူးဖခင်ကံတဲ့ကိုထပ်ပြောမှာဟာထပ်ပြီးတော့ကြည့်ချင်းပြပါဖခင်သခင်ကိုလူတယောက်နဲ့တူသေးတဲ့စူတောင်းချက်လေးလားမတောင်းဘူးလူတယောက်ကိုအကူအညီတောင်းတာတော့ဖခင်အပေါ်မှာစိတ်မချတဲ့လူတွေရှိရချို့ကလူတယောက်ကိုအကူအညီတောင်းရင်တော့မရအောင်ပဲဖခင်ကိုတောင်းရင်ကြားတယ်လို့ချို့ကထင်တာဖခင်ကိုဖခင်နဲ့တူတဲ့စူတောင်းချက်တွေစတောင်းရအောင်သင်စူတောင်းခြင်းပုံစံတွေပြောင်းရအောင်သင်စူတောင်းချက်တွေပြောင်းရအောင်ဒီနေ့မှကျွန်မစိန်ခေါ်ခြင်းနဲ့limitless year ဖြစ်တယ် limitless ဖခင်တကယ်အသင်အတွက်တက်ဆွမ်းနိုင်နေအဲ့ဒီအတွက်ကြောင့်မလို့အဲ့ဒီထဲမှာမဖြစ်နိုင်တဲ့အရာတွေကိုစပြီးတော့တောင်းရတက်တောင်းတက်တာမဖြစ်တာတွေကျွန်တော်စလုပ်တော့မယ်ဒီနေ့ကစပြီးကျွန်တော်မဖြစ်နိုင်တာတွေကိုစလုပ်တော့မယ်သင်ဘွားတက်တာဒီနေ့မှာပဲရက်တန်သွားမှာမဟုတ်ဘူးသင်ကောင်းကြီးကဒီနေ့မှာပဲရက်တန်သွားမှာမဟုတ်ဘူးသင်ငွေကြေးတွေကဒီနေ့မှာပဲရက်တန်သွားမှာမဟုတ်ဘူးသင်လွှမ်းမိုးနိုင်မှု influence လုပ်နိုင်တဲ့ဘိတ်သိက်ခြင်းတွေကဒီနေ့မှာပဲရက်တန်သွားမှာမဟုတ်ဘူးဘုရားကသင်ကိုတိုးတက်စေအောင်မယ်ဟာဆိုရင်သင်မဖြစ်နိုင်တဲ့အရာတွေကိုရှာတင်လုပ်ဖို့ရန်အတွက်ယူပါယုံရှိရတယ်ဒီမှာရဲ့ပြဿနာကလွယ်တဲ့နေရာမှာချိန်နဲ့နေတာဖြစ်တယ်ခါချလိုက်ပါငါလွယ်တာတွေကိုမချိန်နဲ့တော့ငါလွယ်တာတွေကိုနှက်တဲ့သူမလုပ်တော့ခက်ခဲတဲ့အရာတွေကိုသင်ယူတဲ့သူတွေကရှေ့ရောက်သွားခက်တဲ့အရာတွေကိုမလုပ်ချင်တဲ့သူတွေကအနောက်မှာကျန်ခဲ့မိတ်ဆွေချစ်လို့ပြောပြရပါရဲ့ခက်တဲ့အရာတွေကိုလုပ်ခဲ့သူဖြစ်ပါသင်ရှေ့ရောက်ရတဲ့ခွင့်ပေးလိမ့်မယ်ဘုရားတခင်ဘုရားတခင်အတုံးပြုဖို့ရန်အတွက်ဘုရားတခင်နဲ့အတူတူခက်ခဲတဲ့အရာတွေလုပ်ဖို့ရန်အတွက်ဆန္ဒရှိတဲ့သူတွေဖြစ်ဖို့မဖြစ်နိုင်တာတွေကိုယူပါယုံစားထားပါသင်ယုံကြည်ခြင်းကိုချက်ပါသင်ခါနန်ကိုမြင်အောင်ကြည့်ပါအဲ့ဒီနေရာကိုငါသွားချင်တာဖြစ်တယ်။ဗာတိမဲကပြောတယ်ယေရှုကိုကိုရောကျွန်တော်တရောင်းစားဆက်လုပ်ဖို့အတွက်ပါမစ်တင်ပေးပါ။ကျွန်တော်ဒီမှာတရားဝင်တရောင်းစားလုပ်ဖို့ရန်အတွက်ပါမစ်ရချင်တယ်။အဲ့လိုပြောပါ။ယေရှုကို तू ပြောတဲ့အရာကမဖြစ်နိုင်တဲ့အရာ။ကိုရောကျွန်တော်ရဲ့မျက်စိကိုပြန်မြင်ခွင့်ပေးပါ။မျက်စိပြန်မြင်တယ်ဆိုတော့ကတဘာဝအားဖြင့်မဖြစ်နိုင်ဘူး။သဘာဝလွန်အားဖြင့်ပဲဖြစ်နိုင်တာဒါပေမဲ့ယေရှုကဖျားဖြစ်တယ်ဖျားကိုဖျားနဲ့တူတဲ့ဆုတောင်းချက်ကိုတူတောင်းတာဖြစ်သင်ဖျားကိုဖျားနဲ့တူတဲ့ဆုတောင်းချက်မျိုးတောင်းမှာဘာတိမဲကတွေ့ဝေတာမရှိဘူးယေရှုကို तू ဖြစ်ချင်တဲ့အရာကို तू အတိအကျပြောနိုင်2023မှာစတင်ပြီးတော့ကြီးမားတဲ့ယူပါယုံစထားပါသင်ရဲ့ခန္ဓာကိုသင်ကြည့်ပါသင်ရဲ့ခန္ဓာဟာဘယ်လိုခန္ဓာလဲတိတိကျကျရေးဆွဲပါအဲ့ဒီမှာပထမဦးဆုံးတယ်လုံးဝမဲ့အလုပ်ကဘာလဲဆိုရင်ယူပါယုံရေးဆွဲရယူပါယုံရေးဆွဲပါဆိုတဲ့အခါမှာကျမတို့စိတ်ကူးညင်တာကိုပဲပြောတာမဟုတ်ဘူးသင်စာအုပ်ပေါ်မှာချရေးပါသင်စိတ်နှလုံးကလက်ခံနိုင်တဲ့အရာကိုပဲဘုရားသခင်သင်ကိုပေးမှာဖြစ်ဒီသင်စိတ်နှလုံးကဘာလဲလက်ခံနိုင်အချို့သူတွေကြွေမွားခြင်းနဲ့ပတ်သက်ပြီးမလက်ခံနိုင်တဲ့လူရှိတယ်ဘုရားသခင်စိတ်ချပါဒီနေ့မှာပြောအဲ့ဒီကံကမှာပို့ောက်မှုပေးလို့ရမှာမဟုတ်ဘူးသင်လက်ခံနိုင်တာငါကြွေဝါးတဲ့သူသင်စိတ်နှလုံးကဖရားတခင်ဘိတ်သိက်ခြင်းကိုလက်ခံနိုင်ဖို့လိုတယ်။သင်အိမ်မက်တီကိုသင်ကိုယ်တိုင်လက်ခံနိုင်ဖို့ရန်အတွက်လိုတယ်။ကျမတို့ကဖရားကအမြင်နှစ်ခုပေးထားတယ်။အမြင်ထဲမှာမှတ်ထားပါ။ကျမတို့မှာအမြင်နှစ်ခုရှိရဲ့။ကျမတို့သဘာဝအမြင်နဲ့ဝိညာဉ်ရေးရအမြင်။သဘာဝအမြင်ကတော့အမြင်ထဲမှာကျမတို့ကိုအဆိုးတွေကိုပြတတ်တယ်။မင်းမလုံနိုင်ဘူး၊မင်းမဖြစ်နိုင်ဘူးဆိုရဲရတယ်။ဒါမဲ့ကျမတို့ရဲ့ဝိညာဉ်ရေးရအမြင်ကတော့ယုံကြည်ခြင်းဖြစ်တယ်။အဖြစ်သေးတာတွေကိုဖြစ်လာတဲ့ကဲတော့ယုံကြည်တော့အမြင်ဖြစ်တယ်အကျမတို့ကဒီအမြင်မဲ့အလုံးလုံးခိုင်းလို့မရဘူးဝိညာဉ်ရဲ့အမြင်ကိုအလုံးလုံးခိုင်းဖို့ရန်တော့လိုတယ်သင်ဝိညာဉ်မျက်စိပွင့်ပါစေဖခင်ကဘယ်လောက်ကြီးမြတ်လဲဆိုတာကိုမြင်ပါစေ
ဖျားသခင်ဟာတင်းတဲ့အတွက်ဘယ်လောက်ကြီးမားတဲ့အမှုတွေကိုပြုကျင်လဲဆိုတော့ကိုမြင်ပါစေ။တင်မပြစ်နိုင်တဲ့ယူပါယုံတွေကိုထားတဲ့အခါမှာဖျားသခင်ဟာတင်းကိုကောင်းကင်တစ်ခုလုံးရဲ့အရင်မြစ်တွေနဲ့တင်းကိုထောက်ပံ့ပေးမှာဖြစ်တယ်။မြေကြီးကလူတွေကလည်းပဲတင်းစီကိုပြဲပြီးတော့လာပြီးတော့သူတို့ရဲ့ resources တွေတင်းစီမှာလာပြီးစက္ကကြတယ်။အရင်မြစ်တွေကယူပါယုံရှိတဲ့လူစီကိုပဲကတ်။အရင်မြစ်တွ
ဒီနေ့ကျွန်တော်တို့ရဲ့ဘုရားသခင်ရဲ့ဆန္ဒနဲ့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 ဒီနေ့ကျွန်တော်တို့ရဲ့ဘုရားသခင်ရဲ့ဆန္